ARD လင်းပိုင်တို့ထာနီပရီးမီယာနဲ့အတူပူးပေါင်းကာကွယ်ပြီးမြန်မာတို့ရဲ့ပရီးမီယာကအဥဆောင်နဲ့ ARD လင်းပိုင်တို့ထာနီပရီးမီယာနဲ့အတူပူးပေါင်းကာကွယ်ပြီးဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့ကိုဗစ်ဒုတိယလိုင်းကာလအတွင်းပိတ်ထားတဲ့ရန်ကုန်မြို့ကနမဲကျော်ယူဇနပလာဇာကိုဒီကနေ့မှပြန်လည်ဖွင့်လှစ်လိုက်ပါတယ်။ကိုဗစ်ကာလဖြစ်လို့ဈေးရောင်းသူတွေရောဈေးဝယ်သူတွေကိုပါကိုဗစ်စီးမြင့်တွေကိုလိုက်နာခြင်းမရှိရင်တော့စီးကံမလိုက်နာတဲ့ဆိုင်တွေကိုပိတ်သိမ်းတဲ့အထိရေးယူမှာဖြစ်တယ်လို့ယူဇနပလာဇာရဲ့အုပ်ချုပ်မှုတာဝန်ခံဦးမျိုးမင်းစိုးကပြောပါတယ်။အခုအဓိကတော့ဟိုပထမလိုင်းတော့အခြေအနေနဲ့အခုဆိုရင်ကျွန်တော်ဒီအဖွင့်ပြီးဆိုမနေ့ကပြင်ဆင်တယ်နောက်ဒီနေ့ဒီထက်မှကျွန်တော်ကြည့်တဲ့အနေထားမှာလူတွေရဲ့အတိပေါ့နော်လူတွေရဲ့အတိကလည်းတချို့အရင်တော့ဆိုရင်တော့ဟုတ်တယ်ရှင်းလုံးပြောရင်လူကတော့အကုန်လုံးဆုံးပြီးတော့ပါတာပဲတတ်ဆိုပေမဲ့မတတ်တဲ့လူကလည်းရှိသေးတယ်သူတို့မှသူတို့ရဲ့စင်ကြီးနဲ့သူတို့ရဲ့ဟိုဟာနဲ့အာအသက်ရှူကြက်လို့ဟိုဟာဖြစ်လို့ကျမကပါယောဂရှိရင်လည်းပို့တော်ဘူးဆိုင်ရအောင်မယ်ကျွန်တော်တို့ကတော့ဒီလိုပေါ့အဓိကတော့ကျွန်တော်တို့ကသူတို့အကျိုးသူတို့အတွက်ဆိုတဲ့ဟာကိုအဓိကသိအောင်ကျွန်တော်တို့ပြောပြတယ်မဖြစ်မနေဆိုရင်တော့ကျွန်တော်တို့ကစီကံမှမလိုက်နိုင်ဘူးဆိုရင်တော့ကျွန်တော်တို့ဝတ်တန်းနေရဒါအပြင်ဆွဲထုတ်သွားမှာပေါ့ဒါဈေးဝယ်သူနဲ့ဆိုရင်စိုင်းဈေးရောင်းချတဲ့လူနဲ့ဆိုရင်တော့ကျွန်တော်တို့စီကံမလိုက်နိုင်ဘူးဆိုရင်တော့ကျွန်တော်တို့ဒီဆိုင်ကိုပိတ်ရမှာဒါကလည်းဟိုသူတို့စီဝါရေးပျက်စီးအောင်လုပ်တာတော့မဟုတ်ဘူးသို့တော့အများနဲ့ကျွန်တော်တို့ထိန်းသိမ်းရတဲ့နေရာမှာဒီလိုအရေးယူတဲ့ကိစ္စကမရှိလို့တော့မရအောင်အဲ့လိုအရေးယူဝေးမှလည်းကျန်တဲ့လူကလည်းလိုက်လာမှာအဲ့တော့သူ့ကို9ရက်တန်9ရက်ကျွန်တော်တို့ပိတ်တယ်ပေါ့ဒါကတော့ကျွန်တော်ပိတ်ပါမယ်ဆိုပြီးတော့လည်းကျွန်တော်ဟိုစီကံနဲ့အညီမလိုက်နာတဲ့ဆိုင်တွေလည်းဒီလိုအရေးယူရလို့ပါမယ်ဆိုပြီးတော့လည်းကျွန်တော်စီကံချက်တွေထုတ်ထားပါတယ်။ဒါအပြင်အရင်ကပလာဇာကိုလာအောင်တဲ့သူတွေအနေနဲ့ဝင်မ28ပေါက်ကိုအသုံးပြုခွင့်ရရှိခဲ့ပေမဲ့အခုကိုဗစ်ကာလမှာတော့ဝင်ထွက်ပေါက်5ပေါက်ကိုသာအသုံးပြုခွင့်ပေးထားရလို့လည်းဆိုပါတယ်။အဲ့ဒီဝင်ထွက်ပေါက်တွေမှာဈေးတာဝန်ခံတွေကကိုပူချိန်တိုင်းတာလက်ဆေးတာတွေကိုပြုလုပ်စီမှာပါ။ပထမဆုံးတော့ကျွန်တော်တို့ကဟိုဈေးမှာကျွန်တော်တို့ဝင်ပေါက်တွေကိုကန့်တက်လိုက်တယ်ဝင်ပေါက်တွေကန့်တက်လိုက်တယ်ဆိုတာလူထိန်းချုပ်ကျင်တာလည်းပါတယ်နောက်တော့ကျန်တဲ့အပိုင်းပေါ့နော်အစုံပေါ့ဒါကိုဆိုးနိုင်လည်းပါတယ်ကျန်တဲ့အစစရာလုံညုံရေးအစထိန်းချုပ်ကျင်လို့ကျွန်တော်တို့အဲ့လိုမျိုးဟိုငကိုဝင်ပေါက်28ပေါက်ရှိတဲ့အထဲမှာကျွန်တော်တို့ကဝင်ပေါက်5ပေါက်ပဲကျွန်တော်တို့လောလောဆယ်ပေးဖွင့်တယ်ဖွင့်ပြီးတော့အဲ့ဒီ5ပေါက်ပေါ်မှာကျွန်တော်တို့ဂိတ်တွေဖွင့်တယ်အဲ့မှာလူကြီးတယောက်စီတာဝန်ပေးပြီးတော့ကျွန်တော်တို့အဲ့မှာအဖွဲလိုက်ထားပြီးတော့မှစစအောင်ဆုံးဈေးသူဈေးသားရောနောက်ဈေးဝယ်သူရောဒါကိုစီစစ်တာကိုလုပ်တယ်ဒါကတော့ပထမတမ်ပရေချာတိုက်မယ်ဟိုစနီတိုက်ဇာနဲ့ဒါလက်ဆေးခိုင်းပြီးတော့တေချာလက်ကိုဆေးပြီးတော့ဝင်မယ်ဒီတဲမှာမှမတ်မဖြစ်မနေတတ်ရမယ်ဈေးဝယ်သူကလည်းငကိုရေကဖျားနာနေတယ်အဲဈေးရောင်းသူတွေဝန်ထမ်းတွေအနေနဲ့ကလည်းငကိုရေကဖျားနာနေတယ်ဟိုချောင်းတူနာကြည့်အဲ့လိုကိုကိုကိုစိတ်မချဘူးထင်ရင်အိမ်မှာပဲနေပါဒီအတွက်ကျွန်တော်တို့ဈေးလာဟိုဒီဘလာပါနဲ့ဆိုရတဲ့ဒါကျွန်တော်တို့က request လုပ်ထားတယ်ရန်ကုန်မြို့ကနမဲကျော်ဈေးတွေဖြစ်တဲ့မင်္ဂလာဈေးရွှေပြည်စုံဈေးနဲ့ယူစနာပလာဇာတို့ကိုကိုဗစ်ပထမလိုင်းတုန်းကခေတ္တပိတ်ထားခဲ့ပြီးပြန်ဖွင့်ခွင့်ပြုခဲ့တာပါဒါပေမဲ့ဒုတိယလိုင်းမှာတော့စက်တင်ဘာလကနေစတင်ပြီးပိတ်ထားရတာပဲဖြစ်ပါတယ်